ဆောင်းပါခေါင်းစဉ်ဒါနပြုတော်လဲအဘဲကြောင့်ဆင်းရဲနှုံချနေရသနည်းကျွန်တော်တို့မြန်မာလူမျိုးတွေအထူးသဖြင့်ဗုဒ္ဓဘာသာဝင်များစုဟာအလူရေဆက်လက်နဲ့မကွာဆိုတဲ့စကားကိုလက်ခံထားလို့မိမိတို့တတ်နိုင်သမျှဒါနပြုလူတန်းကြပါလေနေရာမျိုးစုံအခြေအနေမျိုးစုံတို့မှာပုံစံမျိုးမျိုးနဲ့လူကြတန်းကြပေးကမ်းခြင်းတို့ပြုလုပ်ပုံကကမ္ဘာမှာအလူတန်းပြုလုပ်ဆောင်နိုင်ငံလို့တောင်းပြောဆမှတ်ရှိတယ်လို့မှတ်သားပူပါတယ်သို့သောဤများလောက်အလူတန်းဒါနကောင်းသောဤနိုင်ငံနဲ့နိုင်ငံသူနိုင်ငံသားတို့သည်အဘဲကြောင့်ဆင်းရဲမွဲတေကနှုံချနေရပါသည်။မြတ်ဗုဒ္ဓကိုယ်တော်တိုင်ကလည်းဒါနသည်တနာဥစာကိုဖြစ်စေသည်ဟုဟောကြားခဲ့သည်မှာကလည်းအထင်ရှားပင်ဒီမေကိုနဲ့ပတ်သက်ပြီးစာရေးသူလီလာမှတ်သားမိသလောက်နားလည်သဘောပေါက်ထားသလောက်ဤဆောင်ပါမှပြန်လည်တင်ပြလိုပါတယ်။အဓိကအဖြစ်ဗုဒ္ဓရဲ့ရှင်းပြချက်ကိုကိုးကားလို့ပြောပြချင်တာပါ။ပါဠိစာတွေကိုကျွန်တော်အနေနဲ့မရေးတက်လို့မြန်မာဘာသာစကားနဲ့ပဲရေးသားပြရစီတကယ်တော့ဒီမေကိုမျိုးကိုဗုဒ္ဓဖျားရှင်လက်ထက်ကလေးကဂျိမ်းဘာသာဝင်ဘုန်းကြီးတစ်ပါးကမေးခဲ့ဘူးလေလို့သိရပါတယ်။အစာငတ်မှုခေါင်းပါတဲ့အချိန်တခုမှာဗုဒ္ဓအမှုပြုတဲ့တန်ဃာတော်တွေဟာဆုံးခံကြွလာတဲ့အခိုက်အတန့်မှာဂျိမ်းဘုန်းကြီးတစ်ပါးကဝါရရေးရအရာတိုက်ခိုက်ရန်ခွင့်ကောင်းလို့တွက်ပြီးထိုးနှက်သည့်သဘောဖြင့်ဤများလောက်လူတွေအငက်ပေးဆိုင်နေချိန်မှာအမနာပဲဆုံးခံထွက်လာခြင်းမှာကောင်းပါသလားဟူ၍လည်းကောင်းဒါနရီပြုပါလျက်နဲ့အဘယ်ကြောင့်ဤသို့ဒုက္ခရောက်နေရပါသနည်းဟူ၍လည်းကောင်းမေကွန်းထုတ်ခဲ့ဘူးသည်ထိုအခါဗုဒ္ဓကဒါနသစ္စာနဲ့ကိုကျင့်တီလာတို့သည်တနောက်စာချမ်းသာမှုကိုပေးနိုင်ပြီးမှအမှန်မင်းဖြစ်တော်လဲဆင်းရဲနှုံချစေခြင်းကိုဖြစ်စေတော်သူမဟုတ်စည်းစိမ်ဥစ္စာတို့ကိုရရှိစေရန်တာစီပိတ်ပင်နေသောအောက်ပါအကြောင်းရင်းရှစ်ချက်ကိုပြောပြခဲ့သည်။နံပါတ်၁မင်းဆိုးမင်းညစ်ကြောင့်ဖြစ်ရခြင်း။တိုင်းပြည်အုပ်ချုပ်မင်းလုပ်သူတို့သည်ညံ့ဖျင်းနေလျင်ဤသို့ဖြစ်တတ်သည်။ယနေ့ခေတ်ဆိုလျင်တော့နိုင်ငံရေးစနစ်မကောင်းလျင်လည်းဖြစ်နိုင်သည်။နံပါတ်၂စောရဘေးကြောင့်ဖြစ်ရခြင်း။စောရဆိုလျင်တာမန်ခိုးသားများကိုပင်တွေးမိကြလိမ့်မည်။ခိုးသားများသာမကနေမျိုးမျိုးဖြင့်လူတဦးသို့မဟုတ်လူအများတို့၏ငွေကြေးစည်းစိမ်တို့ခိုးယူခြင်းသည်လည်းအကျုံးဝင်ပေလိမ့်မည်ဟုယူဆသည်ထို့သို့ခိုးယူခံနေရခြင်းကြောင့်လည်းဆင်းရဲနှုံချနေတတ်သည်။နံပါတ်၃ရေဘေးအန္တရာယ်များကြောင့်ဖြစ်ရခြင်းရေကြီးခြင်းအစရှိသောသဘာဝဘေးအန္တရာယ်များသည်လည်းလူတို့၏စည်းစိမ်ဥစ္စာများကိုဖျက်ဆီးတတ်သည့်ဖြင့်ဆင်းရဲနှုံချသွားစေတတ်သည်ဟုဖော်ပြထားသည်ဒီပိုင်းတွင်တော့မုန်တိုင်းကြောင့်ဖြစ်ပေါ်တတ်သောပျက်စီးခြင်းကပါအကျုံးဝင်သည်ဟုယူဆပါသည်။နံပါတ်၄မိဘအန္တရာယ်ကြောင့်ဖြစ်ရခြင်း။မိဘဟူသည်လည်းတဘာဝဘေးတစ်ခုဖြစ်သောကြောင့်ရှောင်လွှဲမရနိုင်စွာလူတို့၏တနောက်စာကိုဖြက်စီးကာဆင်းရဲနှုံချသွားစေတတ်သည်။နံပါတ်၅ပထဝီမြေကြီးကြောင့်ဖြစ်ရခြင်းဗုဒ္ဓခေတ်ကာလကအိန္ဒိယနိုင်ငံမှာမိမိတို့ရဲ့ရွှေငွေဥစ္စာတို့ကိုအိုးများသို့မဟုတ်လုံခြုံသောအရာများနဲ့ထည့်သွင်းလို့မြေမြုပ်သိမ်းဆည်းတတ်သည့်မြေလွာတို့သည်လည်းအချိန်နဲ့အမျှပြောင်းလဲနေတတ်သောကြောင့်ထိုအရာတို့သည်လည်းရွေးလျားပျောက်ကွယ်လို့ဆုံးရှုံးပြီးဆင်းရဲမွဲတည်တတ်သည်ဟုဖော်ပြသည့်ဒီအပချက်ထဲမှာမြင်းကလေးလှုပ်ခတ်ခြင်းကြောင့်လူသားတို့ရဲ့စည်းစိမ်ဥစ္စာများပျက်စီးခြင်းနဲ့အကျုံးဝင်ပေလိမ့်မည်ဟုကျွန်တော်သုံးသပ်မိသည်။နံပါတ်6စီမံခန့်ခွဲထိန်းသိမ်းမှုညံ့ဖျင်း၍ဖြစ်ရခြင်း။ဤအချက်တွင်တော့နိုင်ငံကိုအုပ်ချုပ်မင်းလုပ်သူအစိုးရတို့မှဆလို့မိသားစုတစုချင်းစီလူတဦးချင်းစီစီးပွားရေးစနစ်နဲ့ငွေကြေးဆိုင်ရာစီမံခန့်ခွဲမှုထိန်းသိမ်းစောင့်ရှောက်မှုညံ့ဖျင်းလျင်ဆင်းရဲမွဲတေနှုံချတတ်သည်ဟုစာရေးသူနားလည်မိသည်။နံပါတ်9မိသားစုတို့မဟုတ်အိမ်သူအိမ်သားတွေ၌ဖြုံးတီးသူရှိနေခြင်းမိမြပင်ရှာခွေစုဆောင်တင်စီနေပါတော့လေမိမိရဲ့မိသားစုဝင်သို့မဟုတ်အတူနေသူများတဲ့တွင်ဖြုံးပြီးချင်းတတ်တတ်တာလုပ်နေသူများရှိနေလျင်လဲဆင်းရဲတတ်သည့်ဤအချက်ကိုလည်းအများစုလက်ခံနိုင်လိမ့်မည်ဟုထင်သည်အချို့သောမိသားစုများတွင်မိဘများကအလိုလိုက်ထားလုံ၍ငွေတန်ဖိုးနားမလည်ပဲဖြုံးတတ်တတ်တာလုပ်နေတတ်သောလူပေါ်ကျော်များကိုတွေ့ဘူးပေလိမ့်မည်။နံပါတ်၈အနေဆသဘောကြောင့်ဖြစ်ရခြင်းဤတစ်ချက်မှာမူလူတဦးဤကုသိုလ်ကံနဲ့လဲဆိုင်ပေလိမ့်မည်မိတို့ပင်စူးစမ်းထိမ့်သိရှာဖွေစုဆောင်ထားပါတော့လဲမမြဲသောသဘောဆိုသည်မှာရှောင်ရွေးမရပေတစ်ချိန်ချိန်တော့တစုံတရာသောအကြောင်းတစ်ခုခုကြောင့်ပျက်စီးဆုံးရှုံးကလက်ရှိမှာလက်မဲ့ဘဝများသို့ရောက်သွားတတ်သည်ခေတ်စကားနဲ့ပြောရမည်ဆိုရင်တော့ကံကြမ္မာကမျက်နှာသာမပေးလျင်မိတို့မှမတတ်နိုင်သည့်အခြေအနေသာဖြစ်သည်
အထက်၌ကျွန်ုပ်ဖော်ပြခဲ့သောအကြောင်းအရာတို့သည်လူငယ်တဦးကဆရာတော်တစ်ပါးကိုအီမေးလ်ကိုမျိုးမေးရာမှဆရာတော်ဤပြန်လည်ဖြေကြားချက်များအားနားကြားမိကလွန်စွာသဘောကျမိ၍ပြန်လည်ရေးသားတင်ပြပေးခြင်းဖြစ်ပါသည်ကျွန်တော်အနေဖြင့်ဖော်ပြခဲ့ပြီးသောအကြောင်းအရာတို့ကိုလက်ခံပါဟုလည်းမတိုက်တွန်းလို့ပြည်စုံကုန်လုံးနေပြီဟု၍လည်းမဆိုပါမိတိဘာသာဝင်မည်ဖြစ်စေမိမိတို့ရဲ့ဖြတ်တန်းနေရသောဘဝအခြေအနေများအတွေ့အကြုံများသင်ခန်းစာများနဲ့ချိန်ထိုးနိုင်ရှင်ကြည့်ကာမှတ်သားလက်ခံစေလိုပါသည်တကြားဟုသည်တရုတ်မြန်မာကလာဥရောပသားဟု၍မခွဲခြားစားမိသူသည်ချို့သောအရာတာကိုခံစားရရှိမိတာဖြစ်ပါသည်လေးစားစွာဖြင့်မောင်သူငယ်